ချစ်တို့ရေအရန်နာမည်ကြီးနေတဲ့ Motif နိုင်ငံရဲ့ဒီနာမည်ကြီးနေတဲ့ John Little Hotel လေးကိုဝင်ပြပေးမှာဖြစ်ပါတယ်သူလိုက်ကြည့်ရအောင်เนาะဒီနိုင်ငံလာတာဈေးလေးကြီးရဆိုတော့ Hotel ဘယ်လောက်ထိကောင်းလဲဆိုတာလေးကိုသူလိုက်ကြည့်ရအောင်เนาะချစ်တို့ရေပပလည်းဝင်ပြမှာဖြစ်ပါတယ်ကဲအတူကြည့်ရအောင်ကဲအခန်းလေးပြမယ် Oh my God Luxury Mart ကဲဆိုတော့တကူချင်းစီပြမယ်เนาะสรอกที่แท้มาဝင်วาလို့ရှိရင်တော့ဒီမှာအင်ကြီးလေးပေါ့เนาะအဲ့လိုထားတာပါပဲခဏလေးโอเคเนาะဒါကကျတော့ဖွင့်ကြည့်လိုက်မှာပါလေးရှိတယ်โอ้ဒါလေးကကျတော့အင်တာဒါလေးကကျတော့အင်တာပြီးတော့ဒီဘက်မှာကကျတော့ဒါရေချိုးမင်းကြီးอ่ะโอ้ဒါကကျတော့ဒီဒါ free သူတို့ထည့်တာเนาะ free เนาะ free ဒါကျတော့ညစာရေတောက်မယ်မူးမယ်ဒါတော့ coffee ပဲလို့ပြောကျတော့အိမ်မေးနေရလေဒါကတော့တယောက်အိမ်မေးနေရဒါဟိုမှာကျတော့နှစ်ယောက်အိမ်မေးနေရဒါကသူကကျတော့ welcome to lex နောက်သူတို့ရဲ့ hotel name ကကျတော့ lex ကဲဒါလို့ဆိုရင်တော့အကုန်လုံး free ပါကြိုက်တာတောက်လို့ရပါတယ်ဒါလို့ဆိုရင်တော့ wine ကြိုက်မဲ့လူတွေတက်လာဘာတောက်ချင်လဲပေါ့เนาะဒါတော့သူထားထားတဲ့ဟာအကုန်လုံး free ပါကဲဒါဆိုရင်လည်းရေကတိတာမတူထက်ထားတဲ့ဟာဆိုရင်လည်းအကုန် free ဒါဆိုအများပဲဘူးတွေအများကြီးပဲဒါဆိုအကုန် free ကြိုက်တာစားကြိုက်တာတောက်လို့ရပါတယ်ဒါကကြတော့အသက်ကင်ကြီးပေါ့နော်သူဒီမှာထားပေးထားတယ်ဒါပေမဲ့ရေကကြတော့မနဲ့ဘူးဟုတ်အလဲမပဲနဲ့တယ်ဝမ်ဘယ်ပေါက်ကနေဖွင့်ရမှာလဲမသိတော့ဘူးတခါမရောက်မြို့哇滿地呢啦โอ้ยบานอกมากอมลิตะคามามายောက်ฟูสรดาမျိုးပြောတာဟိုဘက်မှာမှန်နေကာထားတော့တော်ပြီးတော့ဖွေးပလိုက်တော့ဘာပြောမှမသိတော့ချစ်တို့ရင်ကြည်ပါဦးโอ้ဟာလိုက်တာကြည့်ကောချစ်တို့ရေဟိုးဘာပြောမှမသိတော့ဒါကတော့ရေကူးကန်ဟိုးရေလေးอ่ะဟောជីပြစိမ့်တပ်တို့ဘာပဲ။ရပြီပြိုင်လိုက်တော့။အခုကတော့တယောက်တည်း။အခုကတော့အခန်းနောက်ကနေပြောမှာအစင်းလာနဲ့။ရေကူးလို့ရပြီ။ရေကမနစ်လေဘူးရေတိတ်တိတ်လေး။ဒါပဲကြည့်။ဖန်ပြားလို့ပဲတော်တော်လေး။အိုး။ကောင်းလိုက်တာ။မနက်လေရေကူးညလေရေကူး။Yeah.